Okay မင်္ဂလာပါကျွန်တော်တို့ serious computer ကနေပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်တို့ Python ရဲ့ string formatting အကြောင်းကိုလေ့လာနေတာနောက်ဆုံးနည်းစနစ်ကိုရောက်ပြီသူ့ကိုများသောအားဖြင့် formatted string လက်ထွေလို့လည်းခေါ်တယ်အတူကောအနေနဲ့တော့ Fstring လို့ခေါ်တယ်သူဒီ Python version 3.7 မှာပါလာတဲ့နည်းစနစ်နောက်ဆုံးပေါ်နည်းစနစ်လောလောဆယ် formatting နည်းစနစ်ထဲမှာသူဒီနောက်ဆုံးပေါ်နည်းစနစ်နောက်ဆုံးပေါ်နည်းစနစ်ဆိုတော့ဒါရှေ့သွားဟာတွေလိုအပ်တာတွေဖြည့်ပြပြီးတော့နောက်ဆုံးနည်းစနစ်ထွင်လိုက်တာဖြစ်တဲ့အတွက်အကြံပြုရမယ်ဆိုရင်တော့3သင်တယ်ဟုတ်နော်ကျွန်တော်ဘာဖြစ်လို့လောက်စုံစုံစည်းစည်းသင်နေရလဲဆိုတော့ဒီလိုအစဉ်တိုင်းသင်တော့ပို့ပြီးတော့နားလည်မလွယ်ဘူးလားဗျာလွယ်တယ်ဗျာဟုတ်တယ်နော်ပို့ပြီးတော့လည်းမှတ်မိတယ်ရှင်ပြီးတော့လည်းမှတ်လို့ရတယ်โอเคကဲလောလောဆယ်အဲ့ Fstring ကိုကျွန်တော်တို့အရင်ပုံစံကိုပဲကျွန်တော်တို့3မျိုးထပ်ရေးမယ်ရေးပြီးရင်ကောက်ရေးလိုက်မယ်ရေးပြီးရင်သူ့ရဲ့အကြောင်းကိုထပ်ပြီးတော့လေ့လာမယ်โอเค Fstring ရေးသားဝင်ရေးသားနေရဒါလေးပဲဟုတ်နော် curly brace နဲ့ quotation ပြထားပြီဒီ quotation ကြားတယ်ကြိုက်တာထည့်လို့ရတယ်ဟုတ်နော်curly brace ရဲ့အပြင် quotation ရဲ့အတွင်းကြိုက်တဲ့ string တွေသူဒီလက်ထွေပဲဖြစ်သွားလိမ့်မယ်โอเคမလားဟုတ်ပြီကဲပြောနေကြတယ်လေရေးလိုက်ကြစို့ဒီပုံစံပဲဟုတ်မလားပြီးရင်သူ့ရဲ့အင်္ဂါစိတ်ပိုင်းတွေလေ့လာမယ် PR နဲ့ print ဒီသုံးခုဒီတပုံစံနဲ့ပဲဘာဖြစ်မှာလဲထွက်မှာပဲဟုတ်လားရှေ့မှာသူက app လေးထားမယ်ရေးသားမရေးသားနီးနော်ရှေ့မှာဘာလေးထားမလဲ app လေးထားမယ် app လေးနောက်မှာ quotation လေးထားမယ်ဒါဒီဘာ string လဲဆို app string ပြီးရင်ကျွန်တော်တို့ချမယ် template ချတယ်ဟုတ်ပြီနော်ကဲကျွန်တော်တို့ဒီ1 point ဒီရေးပုံရင်းလေးကွာသွားတယ်2 3 4 5ဒါပေမဲ့တေချာချင်းတားမခက်ဘူးဟုတ်ပြီနော် 1.2345 ကိုကျွန်တော်ဘယ်လိုလုပ်မလဲဆိုနှလုံးသား .2f ဒါတော့ရေးရတာနည်းနည်းတက်တာသွားဒါကျွန်တော်တို့ထုတ်မယ်ဒါ template လေးလိုပဲထွက်လာဒါရေးသားပုံရေးသားနည်းပဲโอเคမနော် full column ခံထားတော့သူရဲ့နီးစနစ်တိုင်းပဲကျွန်တော်တို့ curly brace ရှေ့မှာသင်ခဲ့တဲ့ string format မှာပြောခဲ့တဲ့ဒီ curly brace တွေနားလည်ရင်ဒါလည်းပုံနားလည်မယ်တူတူပဲကြံတော်များများတူတယ်သူမှထူးခြားချက်ပို့ပါတာပဲရှိမယ်โอเคကဲနောက်တစ်ခုဒီကောင်ထုတ်ကြည့်မယ်ဒီကောင်ဒီပါတော့ country နဲ့ divide ကိုအားလုံးပါကဲဒီ Fstring ရေးသားပုံတွေကကြ PR နဲ့ print အဖြေရတော့ပုံစံတူပဲထွက်မှာနော် F ပြီးရင် quotation ပြီးရင်ကျွန်တော်တို့ချမယ် template O U R R Y C O U N T R Y country our country ကဲ template အောင်နော်ကျွန်တော်တို့ချမယ် Fstring H ပြီးမှကျွန်တော်ထည့်မယ်နော် HAS has ပြီးရင်တော့နောက်တော့တွန်ခွင်းတစ်ခွင်း curly brace တစ်ခုပြီးရင်တော့ DIN VIN SI ON divisionဒါပဲ Fstring ရဲ့ format ကဒီထဲမှာကိုရေးမယ်ဘယ်လိုဟာကိုတန်းပြီးတော့ထည့်လိုက်မှာ country Fstring ကတော့ထူးခြားတယ်နော် country တန်းထည့်လို့ရတယ်DIV တန်းထည့်လို့ရတယ် okay အဖြေဒီတိုင်းပဲထွက်လိမ့်မယ်တန်းပြီးတော့ access လုပ်လို့ရဒီကောင်ဒီမှာတန်းပြီးတော့ access လုပ်လို့မရဘူးဒီနောက်ကနေပဲချိတ်ဆက်ပြီးတော့ position နေနဲ့သွားတယ်ဟုတ်ပြီနော်ဒါဒီပါစလုံးပေါင်းတော့မမားသေးနဲ့လေဟုတ်တယ်နော်စလုံးပေါင်းတော့မမားတကယ်နောက်တစ်ဖြတ် dictionary mapping ပုံစံကိုသွားမယ်ဟုတ်ပြီ dictionary mapping ပုံစံဖြစ်တဲ့အတွက်သူကတော့ဓာတ်ရိုက်ထည့်လို့ရတယ်ပဲသလားကျွန်တော်ဒါနဲ့တူအောင်ပဲရေးလိုက်မယ် PRN difference ပြီးမှနည်းနည်းပြန်ပြင်လိုက်မယ်နော် F ကဲကျွန်တော်တို့ချပါသည် Python has ဒီဘက်က language နဲ့ဒီဘက်ကဟာကိုလမ်းပြီးတော့လမ်းညွှန်းပါဟုတ်တယ်နော်လမ်းညွှန်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဟာလေးကိုတော့ dictionary ကိုတော့ dictionary ပြီးမှရေးမယ်ဗျာနော် dictionary ကိုပြီးမှ mapping လုပ်ပေးမယ်ကြည့်မယ် HAS has ပြီးရင်တော့ curly brace ထည့်မယ်ဟုတ်လားဒီ curly brace ထဲကိုကျွန်တော်တို့လုံးမရအောင်လမ်းပြီးတော့ညွှန်းမယ်ဟုတ်ပြီနော် choose UOT course TYPEF style ဒါပဲဒါစီကျွန်တော်တို့ဘာ string လဲဆို Fstring ဒါမှ dictionary ကိုတော့ဒီလိုကြီးတန်းဒါတကယ်ကြဒီလိုတန်းမထည့်သင့်ဘူးကဲဒီကောင်လေးလည်းကျွန်တော်ဒီလိုတန်းမထည့်တော့နော်ကိုတို့ H ယူလိုက်မယ်ဒီနောက်မှာကျွန်တော်က D ဆိုပြီးတော့ကြော်ညာလိုက်မယ်အကုန်လုံးလှမ်းပြီးတော့ access လုပ်လို့ရအောင်လို့နော်တကြောင်းနဲ့အဲ့လိုလုပ်လိုက်တယ်အဲ့ဆိုကျွန်တော်တို့ကဒီကောင်ရဲ့ဟိုဟာဒီဘာဖြစ်သွားလဲ D ဖြစ်တာဘယ်မှတော့ error မတက်ဘူးနော်ကြည်လားဒီကောင်လည်းဒီနားမှာဘာဖြစ်မလဲ D ဖြစ်တာဘာနဲ့ညွှန်းထားတာနော်0နဲ့ညွှန်းထားတယ်ဒီကောင်ကတော့language key နဲ့ညွှန်းထားတယ်ဟုတ်ပြီနော် okay ဒီကောင်ကတော့ဒီနားမှာကျွန်တော်ဘယ်လိုထည့်မလဲဆို D ရဲ့ကျွန်တော်တို့ key square bracket နဲ့ရေးမယ်ဒီမှာဆိုလဲ D ရဲ့ dictionary D variable name ရပါတော့ square bracket နဲ့ရေးဒီနားမှာကျွန်တော်သူ key ရေးပုံရေးနေကြည့်မယ် percentage sign မှာ dictionary key ကို parenthesis နဲ့ကိုစားပြုတယ်ဟုတ်ပြီနော် parenthesis နဲ့ကိုစားပြုတယ်curly brace dot format မှာ string dot format မှာဘာနဲ့ကိုစားပြု square bracket နဲ့ကိုစားပြုဒီမှာလဲ curly brace သုံးတာဖြစ်တယ်ဒီမှာ square bracket နဲ့ကိုစားပြုမယ် okay ဒီမှာတော့ဘာ name မှာထည့်ရမလို့ control C control V ဒီမှာလဲ number control C control V ဒါပဲဒါဒီ Fstring ရဲ့ရေးသားပုံရေးသားနည်း
ဒီထဲမှာ D ထည့်တာနဲ့ဒီလိုဓာတ်ရိုက်ထည့်တယ်တူတူပဲနော်ဟုတ်ပြီလားဘလို့ထည့်တယ်အတူတူပဲ D ဆိုပြီးတော့ညွှန်းလိုက်တာနဲ့သူ့မှာတော့ဒီမှာတော့ position ပိုညွှန်းရတာလေးကွာတာပေါ့နော် okay အဲ့ဒါဆိုတော့ run ကြည့်မယ် run module save okay အဲ့ဒါတစ်ချက်တက်တယ်ကြည့်လိုက်အောင်ဟုတ်ပြီနော်ကျန်တဲ့ကောင်လေးလည်းအကုန်တူတူပဲဒီမှာ dictionary key ညွှန်းတဲ့နေရာမှာသူမှားတယ်လို့ပြောတယ် language is not defined okay ကျွန်တော်ရေးသားပုံလေးတစ်ချက်မှားသွားလို့ sorry ဒီနောက်မှာတော့ဗာလေးလို့သေးလဲဆို quotation လေးလို့သေးဟုတ်ပြီနော်ဗာလေးလို့သေးလဲဆို quotation လေးလို့သေး quotation လို့ကျွန်တော်ထည့်လိုက်တယ်အဲ့ဒါတက်လိုက်မယ်တစ်ချက်ကြည့်တာကျွန်တော်ထပ် run ဝင်နော်ရေးသားပုံရေးသားနည်းရသူဗာလို့သေးတော့ quotation လို့သေးတယ် okay ပြန် run ကြည့်မယ် run module 6 okay invalid syntax ကဲစဘာဖြစ်လို့ invalid syntax လဲဆိုရင်ဒီမှာဒီ quotation နဲ့ဒီ quotation နဲ့လာပြီးတော့ဟွာဖြစ်နေတာတကယ်ဆိုဒီနားမှာ quotation ဟိုအပြင်မှာကျွန်တော်တို့ဟွာ single quotation ထားရင်အတွင်းထဲမှာပါတော့ double quotation ထားပြီဟုတ်တယ်အဲ့လို꿰နေရမယ်ဟုတ်တယ်ဒါကျွန်တော်တို့ရှေ့မှာ string လက်ထွေတော့လည်းဒါလေးပါလို့ခဲ့တော့သင်ခဲ့တယ် okay ဟုတ်နော်အဲ့ဒါလေးလည်းကျွန်တော်တခါအဲ့ဆိုကျွန်တော်တို့ဒါ Fstring ရဲ့ရေးသားပုံရေးသားနေရပြန် run ကြည့်ဒီအဖြေတွေပဲအကုန်လုံးတန်းစီထွက်လိမ့်မယ်ဟုတ်နော် Python has two cost type ဒီမှာ002လေးပါခြင်းတယ်00ပါခြင်းတယ်ဆိုသူ့ကိုလေဒီနားမှာဘာလုပ်လို့ရလဲဆို format ချလို့ရတယ်ကြည့်မယ်နော်03သူ့လည်း03D ဆိုပြီးတော့ဒါဟိုရှေ့မှာသင်ခဲ့တဲ့ calibrat နားလဲပြီ Fstring ဒီ direct ထည့်လို့ရတယ်ဒီမှာဘာထူးလဲဆို Fstring က DD ကိုလှမ်းပြီးတော့ direct ကိုသားပြုလို့ရတယ်DD ကိုသူလှမ်းတည်တယ်ဒီ variable name D ကိုသူလှမ်းတည်တယ်ဒီကောင်တွေကိုလာပြီးတော့ variable name D လာပေးလို့မရဘာဖြစ်လို့လဲဒီမှာလာပြီးတော့ D ပေးတယ်ဆိုတော့ D ကို D ဆိုပြီးတော့လာပြီးတော့ assign ထိုးပေးရမယ်ဟုတ်ပြီနော်ဒါဒီ Fstring ရဲ့စွမ်းဆောင်ရည်ပဲကျွန်တော်ရှေ့မှာဒီကောင်မှာလဲ space bar လေးလိုတယ်ဒီကောင်လေးပို့လိုက်အောင်နော်လှသွားတယ် okay ကဲပြန် run ကြည့်မယ်ဟုတ်ပြီအကုန်လုံး error မတက်တော့ဘူးပြီးသွားပြီဒါဒီတော့ဘာရဲ့လောက်ဆောင်ချက်လဲဆို Fstring ရဲ့လောက်ဆောင်ချက် Fstring ဒီ Python 3.6 မှာပေါ်လာတယ်ဖြစ်တဲ့အတွက်နောက်ဆုံးပေါ်နီးပညာဒါကျွမ်းအောင်လုပ်ပြီးတော့သုံးသင်တယ်ဘာဖြစ်လို့နောက်ဆုံးပေါ်နီးတစ်ခုခုပေါ်လာတယ်ဆိုတာအရင်နီးတွေရဲ့အားနည်းချက်တွေဖြစ်လိုအပ်ချက်တွေဖြည့်ပြီးတော့ပေါ်လာတာပဲအဲ့ဆိုကဒီ dictionary ဒီ percentage sign နဲ့လုံးလို့မရတာဒီဘာနဲ့လုံးလို့ရတော့ string dot format နဲ့လုံးလို့ရ string dot format နဲ့လုံးလို့မရတာဒီဘာနဲ့လုံးလဲ Fstring နဲ့လုံးလို့ရတယ်နမူနာတွေများလာရင်ဒီတော့အဲ့ဆိုကျွန်တော်တို့ Fstring အကြောင်းကိုနောက်တစ်ခေါက်သင်တာမှာနန်းနန်းကြွလေးလာမယ်ရေးပုံရေးဒီမခတ်တော့ဘူးနော်ဒီ calibrat တစ်ဖက်သုံးတာဖြစ်တဲ့အတွက်သူ့မှာထူဒီမှာရှေ့ F လေးထားတာပဲထူမယ် okay thank you ဗျ